မင်္ဂလာပါဗျာဒီတကကျွန်တော်တို့ညီကောင်မောင်နှမတွေကိုဖတ်ပြပေးချင်တာကခေတ်ဆန်းစာရေးစာကြီးသိပ္ပံဘဝဤဝတ္ထုဆောင်ပါဘောင်းကျုပ်သည့်စာအုပ်ထဲရပါနော်အဲ့ထဲကဘာထွန်းဆိုတဲ့အကြောင်းလေးပါနော်ဘာထွန်းဆိုတဲ့အကြောင်းလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာဘာထွန်းနဲ့ဘာထွန်းဒီအသက်73နှစ်ခန့်ရှိရုံးစုနှစ်ကြိမ်မြောက်ရောက်ခဲ့လေပြီဗရမချင်းကမင်းကွန်းတွင်ယုံကြည်ခိုးသွားမှုနှင့်စကန်းယုံသို့ရောက်ရ၏ပြစ်မှုထင်ရှားသောကြောင့်အပြစ်ရှိ၏ဟုတရားသူကြီးကအမိန့်ချမှတ်၏သို့သောအသက်အရွယ်ငယ်သည့်တကြောင်ခိုးသောပစ္စည်းမှာအဖိုးများစွာမထိုက်တန်သည်ကတကြောင်တို့ကြောင့်တရားသူကြီးကဆုံးမ၍လွတ်လိုက်၏ထိုအခါပါထွန်းမှာအသက်17နှစ်ခန့်သာရှိသည်၏ထို့နောက်နှစ်နှစ်ခန့်ကြာပြန်သောအခါစကန်းယုံသို့ပင်ပါထွန်းရောက်ရပြန်၏ဤခါရောက်ခြင်းကမျက်မှုတွင်ဆယ်၍ကိုးကွယ်အပ်သောရှင်ဥပဂုဒ္ဓကျောင်းဆောင်တွင်လှူထားသည့်ပကံပန်းအိုးကြီးစီအစရှိသောပစ္စည်းတို့နှင့်အိမ်တည်းအိမ်တွင်လှန့်ထားသောစွတ်ကျဲအင်းကြီးတစ်ထည်ကိုခိုးသောအမှုတွင်ဖြစ်လေသည်ဘာထွန်းကိုစစ်ဆေးသောယုံကဇကိုင်းနေပိုင်ဝင်တော်မင်းယုံဖြစ်လေသည်နေပိုင်ဝင်တော်မင်းကအမှုကိုခေါ်လိုက်ရာဘာထွန်းအားလက်ထိတ်ဖြင့်ပရိသတ်နှစ်ယောက်ကခေါ်ဆောင်ခဲ့လေသည်၎င်း၏ပုံမှန်သဏ္ဍာန်ကအသားနက်နက်ကရုံးပြောင်ပြောင်နဲ့ရွက်ကားကနှာတံပေါ်ပေါ်ခတ်ထွားထွားခတ်ဆိုင်ဆိုင်ခတ်ခန့်ခိုင်ဖြစ်လေသည်ကလာကလေးနှင့်ခတ်ဆင်ဆင်တူ၏ဗားနှင့်နရွက်ဆက်ရာတွင်ခတ်ကားကားနေ၏သူတကားတဲ့ထူးခြားသောအချက်ဖြစ်လေသည်ဝေဆာထာသည်ကအလွန်ညှစ်ထေးနေသောအင်ကြီးအလွန်ပေရဆုပ်ပြတ်နေသောနိုင်ငံပိုင်းကလေးဖြစ်လေသည်တရားသူကြီးလည်းတရားလူသက်တည်များကိုစစ်စစ်မြဲစစ်စစ်၏၎င်းကြီးစီဖန်ခွက်ပကံများတို့ကိုတပဲ၆ပြားစသဖြင့်အသည်းသည်ဘာထွန်းထံမှဝယ်ယူကြောင်းကိုထွက်ဆိုကြ၏ဆိုချက်ကိုဘာထွန်းလက်တွင်တွေ့မြင်ရကြောင်းကိုလည်းထွက်ဆိုကြ၏တရားသူကြီးကဘာထွန်းအားမေးသောအခါ၎င်းပစ္စည်းများမှာပိုင်ရှင်မရှိဟု၍ထင်သောကြောင့်ယူမိကြောင်းနှင့်ပြန်ဖြေလေ၏တရားသူကြီးကတရားလူသက်သည်များကိုစစ်ဆေးသောအခါ၌၎င်းမိမိအားစစ်ဆေးမြင်များသောအခါ၌၎င်းဘာထွန်းသည်ကြောက်ရွံ့သောစိတ်လည်းမရှိဝမ်းနည်းသောစိတ်လည်းမရှိတုံ့လောက်ချင်းကိုလည်းမပြပဂရိအတိုင်းအမှုမဲ့မှတ်မဲ့နဲ့နေ၏အမှုပြီးဆုံးသောအခါတရားသူကြီးလည်းစီရင်ချက်ကိုရေးသား၍ဖတ်ပြ၏အခြားတရားခံတို့ကဤခါ၌ကြောက်ရွံ့သောအမှုရာထိတ်လန့်သောအမှုရာတို့ကိုပြကြမိမှာမလွဲသည်ဘာထုံမှုကမတုံမလုံဂယုမဆိုင်တဲ့ကဲ့သို့နေ၏အမှုစေးစေးသည်ကိုလာရောက်နားထောင်နေသူတို့မှလည်းဘာထုံဤမတုံမလုံသောအမှုရာကိုမြင်ကြရလင်အံ့ဩရေမဆုံးနိုင်အောင်ရှိနေကြလေသည်ဤကဲ့သို့မတုံမလုံဂယုမဆိုင်နေနိုင်သည်မှာယဟန္တာသူတော်ကောင်းတို့ကိုယ်တော်ပင်ဒုက္ခဒုက္ခတို့ကိုအမှုမဖရတတ်သောသူတော်လည်းဖြစ်ရမည်တို့ဒီမဟုတ်အလွန်မိုက်ရိုင်းဆိုးဝါးသောတခိုးစိတ်ဓမ္မစေရှိသောသူတော်လည်းဖြစ်ရလိမ့်မည်သူသူငါငါလူတကာတို့မှမူကားဤတို့သောအမှုမျိုးနှင့်ကြုံကြိုက်လင်ဒုလိုချင်းဖြစ်မိသာသည်ဓမ္မမှုလူသက်မှုတို့နှင့်တရားဆွဲခံနေကြရသောလူမိုက်လူဆိုးကြီးများပင်လည်းဤတို့စီရင်ချက်ချသောအခါများ၌ဒုံလုံးကြသည်ဤဘာထွန်းကမတုံမလုံနေနိုင်သည်မှာအံ့ဩစရာကောင်းလာပေ၏တရားသူကြီးဖတ်ပြ၍နေသောစီရင်ချက်လည်းဆုံးလို့နေသို့ရောက်၏ဘာထွန်းလည်းယခင်အတိုင်းပင်မတုံမလုံနေ၏စီရင်ချက်ဆုံးသောအခါကျောင်းဆောင်မှပစ္စည်းများသည်ပိုင်ရှင်မရှိသောကြောင့်အပြစ်မရှိခိုးရမမြောက်လှန့်ထားသောစွတ်ကျဲအင်ကြီးကိုယူသောကြောင့်သာခိုးရမြောက်သည်ဖြင့်အပြစ်ရှိသည်ဟုဆိုကာနောက်ခါကောင်းစွာနေထိုင်ရန်ဆုံးမ၍လွတ်လိုက်လေသည်ဤသို့လွတ်လိုက်သောအခါတို့၌တရားခံပေါင်းတို့မှာ2500ဝမ်းမြောက်ကြသည်ဖြင့်တရားသူကြီးကိုရှင်းကိုလိုရှင်းကိုအမျိုးမျိုးပျော်ရွှင်သောမူရာတို့ကိုပြလိမ့်ရှိ၏။ဘာထုံးမှာမူကားဝမ်းမြောက်ခြင်းလည်းမရှိဝမ်းသာခြင်းလည်းမရှိပဂရိယခင်ကဲ့သို့ပင်မတုံမလုံနေ၏။ဤချင်းရာကိုတရားသူကြီးမြင်လေလေများစွာအံ့ဩခြင်းဖြစ်မိ၏။ထိုအခါဘာထုံး၏အကြောင်းများကိုသိလိုသောကြောင့်၎င်း၏မိဘဆွေမျိုးများမှာဆ၍နေထိုင်ရာရက်နေတကွငယ်စဉ်ဖြစ်ပျက်အကြောင်းများကိုမေးမြန်းလေသတည်း။ဘာထွန်းလဲမိမိရဲ့အကြောင်းကိုအစမှဆုံးတိုင်းပြောပြလေ၏ပြောပြပုံကားအောက်ပါအတိုင်းဖြစ်လေသည်ဘာထွန်းကိုမွေးပြီးသည့်နောက်မကြမီပင်ဖခင်ဆုံးဖခင်ကိုဘာထွန်းဖမတ်မိခြင်းလူမှန်တိတဲ့သောအခါအဖေဦး၍မသိအမေဦး၍သာသိရလေသည်ထို့နောက်အဖေစားပထွေးကိုရလေ၏ဆွေမျိုးသားချင်းဟူ၍မရှိရှိသည်များသောဆွေမျိုးသားချင်းတို့မှလည်းအရတဘတွင်သွားရောက်လုပ်ကင်စားတောင်းနေကြလေသည်ဘာထွန်း၌မိတစ်ခုသားတစ်ခုပထွေးတစ်ခုသာရှိ၏၎င်းပထွေးမှာလည်းလောက်ကန်ဟူ၍မရှိမရလောက်ကန်၍ရသောပစ္စည်းဖြစ်သာစားတောင်းနေ၏
ရမယံခမယကိုကျိမ့်မုံလိုက်ဖို့ခြင်းကိုပြု၏တေဟံရောသခာဘထုံဤဦးလေးတော်သူမင်းကုန်းနေထိုင်သောသူတို့ရောက်သည်တစ်ဖောင်ဖြင့်ဧရာဝတီမြစ်တွင်ဆင်း၍လာ၏ညင်းစင်သို့ရောက်လင်နေရဟောင်းဖြစ်၍ခဏဝင်၏ဘထုံဆင်းရဲနေကြောင်းကိုမြင်လင်သနလာသောကြောင့်တစ်ဖောင်တွင်မိမိနှင့်အတူခေါ်ဆောင်သွားလေ၏အရွယ်ကကိုးနှစ်ခန့်ရှိသေး၏တလန်းလုံးရန်ကုန်ရောက်သည့်တိုင်အောင်ထမင်းချက်ယူနီယိုတဲချင်းအလုပ်ကိုလုပ်ရလေသည်တလောက်ွဲမြကြလင်ရန်ကုန်မြို့သို့ရောက်ကြ၏ရန်ကုန်တွင်ဆိုင်ရာတတိများအားတစ်ဖောင်ကိုအပ်ကြပြီးလင်မင်းကုန်းသို့အတူတကွပြန်လာကြ၏ဦးလေးတို့သူကမင်းကုန်းနှင့်မိမိနှင့်အတူတူထား၏နေ့စဉ်ထင်းခုံရ၏ရောက်သောငွေကိုဦးလေးကသိမ့်နေသည်ဒီနေ့၌စင်ကန်ရွာတွင်ဝက်ရှိသည်ဖြင့်ဝဲသွားသောအခါဝေယံဝိသအဝိသစာတက်ကလေးများကိုလို၍ခိုး၏ထို့ကြောင့်ဗရမကြီးစကိုင်းယုံသို့ရောက်ရလေသည်၎င်းနောက်မိမိ၏မိခင်ရှိမြင်းစင်သို့ပြန်လာ၏မြင်းစင်တွင်မိခင်၏နေထိုင်ခိုက်ပထွေးကဘာထုံးကိုမမြင်လို့မကြည့်လို့ဖြစ်၏တနေ့သောအခါမိခင်ကောက်ဆိုင်သွားခိုက်ဘာထုံးအားပထွေးကရေချိုးရန်ရေခက်ခိုင်း၏ရေခက်မပြီးသောကြောင့်ပြင်းထန်စွာရိုက်သည်ဖြင့်အိမ်မှထွက်ပြေးလာခဲ့၏မြင်းမူတွင်ယထာမောင်သမားတစ်ယောက်နှင့်ဆက်မိသည်ဖြင့်၎င်းယထာမောင်သမားနှင့်ပင်နေထိုင်၏ညမကြာမီတွင်ရှင်ဥပကုဒ္ဒကျောင်းဆောင်ကျောင်းဆောင်ရောက်လာ၏စားရမယ်တောက်ရမယ်ဖြစ်သောကြောင့်ကျောင်းဆောင်မှပစ္စည်းတို့ကိုခိုးရရှာ၏ထို့ကြောင့်ရုံးသို့ရောက်ရလေသည်ပလိဌာနတွင်နေထိုင်ခိုက်မှလည်းစိတ်မငြင်းပြောလဲမပြောအမှုမဲ့မှတ်မဲ့သာနေ၏ရုံးမှလွတ်လိုက်တော့လဲသွားစရာမရှိထောင်းတွင်နေရစေကောင်းမူမကြောက်ဟု၍ဆို၏မသိတတ်သောကြောင့်ဘီလောဆင်းရဲသောကြောင့်ဘီလောမသိဘာထုံဤစကားကိုကြားရသောအခါနေပိုင်ဝင်တော့မလဲတနကျင်နာစိတ်များတဖွာဖွာပေါ်ပေါ်လာသောကြောင့်မိမိအိမ်တွင်နေထိုင်မိလားဟုမေး၏နေပါမည်ဟုဝမ်းမြောက်ဝမ်းသာစွာပြောရှာ၏ဝေစာဟောင်းများနှင့်ရှိကညဉ့်ညံ့ကဲ့သို့အကျဉ်ဟောင်းများကိုပါဧရာဝတီမြစ်ထဲဆင်းကမျှော့လိုက်ရန်ပြော၏ဘာထုံလဲအာရဝမ်းသာဧရာဝတီမြစ်စိတ်သို့ဆင်းကအဝေးဟောင်းများကိုမျှော့လိုက်ပြီးလင်ရေမှုကောင်းစွာချို့၏ရှိကကဲ့သို့မကောင်းသောအမှုမျိုးကိုမပြုလို့တော့ပဲနောင်ခါကောင်းစွာနေထိုင်တော့မည်ဟုဆုံးဖြတ်လိုက်ပြီးလင်ယခင်ကဆိုးညက်ခဲ့သောအပြစ်တို့ကိုလည်းဧရာဝတီမြစ်မှာပင်မျောလိုက်လေသည်ဧရာဝတီမြစ်စိမ်းမှာတက်လာသောအခါဘာထုံအစ်စ်ဖြစ်၍လာ၏ဘာထုံခဝါချ၍ခဝါချဖြစ်၍လာ၏ဆိုးဆိုးပြေပြေဖြစ်၍လာ၏တန်တန်စင်စင်ဖြစ်၍လာ၏မဲနေသောရုပ်ကမပြောက်ရှာခြင်းဝန်တော်မင်းလည်းအင်းကြီးလုံးကြီးကလေးများကိုဝယ်ပေး၏ဝန်တော်မင်းအိမ်မှာပင်အစီကံကလေးလုပ်၍နေလေသည်တဲ့1930ဩဂတ်ဂန္ဓလောကတဲ့ဒီကဘာထွန်းနှစ်ဆက်ပြီးတော့ဖတ်ပြပါမယ်ခင်ဗျာဘာထွန်းအကြောင်းဆက်ပြီးဖတ်ပြပါမယ်ဘာထွန်းအကြောင်းရေးဦးမည်ဘာထွန်းသည်အမှုမှလွတ်လာပြီးနောက်နေပိုင်ဝင်တော့အိမ်တွင်အစီကံဖြစ်ဖြစ်ဝင်ရောက်လုပ်ကဲနေသည်မှာယနေ့မှပြန်၍ရည်တည်ရှိသောနလနီပါရှိခဲ့ပြီထိုနလအတွင်းတွင်ဘာထွန်းမြည်သို့နေထိုင်ခဲ့သည်ဘာထွန်းအားနေပိုင်ဝင်တော့မည်မြည်သို့ထားသည့်ဆိုသောချက်များကိုရေးသားရပါမည်ဘာထုံနေပိုင်ဝင်တော်မင်းအင်းတို့ရောက်ပြီးမြမကြမီအတွက်မှာပင်တသွေးတမွေဖြစ်၍လာ၏ပြောင်ပြောင်ရောင်ရောင်လဲဖြစ်၍လာ၏တွတ်တွတ်လဲလဲဖြစ်၍လာ၏နေပိုင်ဝင်တော်မင်းကဇဝဲတို့ရာ၌ထား၏အင်းကြီးဝေစာတို့ကိုလဲတင့်လျော်တယ်လို့ဝယ်ပေး၏တာကလေးများ၏အင်းကြီးဝေစာချုပ်ကိုလဲပေး၏ရဲနှဲငယ်အတွင်းတွင်ပင်ဘာထုံသည်နေပိုင်ဝင်တော်ရုံစည်ကြီးများနေပိုင်ဝင်တော်၏တာကလေးများနေပိုင်ဝင်တော်၏အစီကံများနှင့်အယောတဝင်ဖြစ်ကနေ၏စေးများစကားပြောနေရတွင်ဝင်ကာပြောလေရှိ၏။နေပဲဝင်တော့ဤသားကလေးများနှင့်နဗန်းလုံးချင်းချင်းကကစားချင်းလက်ဝိသက်ကစားချင်းတို့ကိုလည်းပြုလုပ်လေရှိ၏။ခိုင်းသမျှကိုလည်းမြန်မြန်ထဲထဲလုပ်လေရှိ၏။ခိုကဲချင်းမရှိသောကြောင့်နေပဲဝင်တော့မှနှစ်သက်စာပြုလာ၏။အကယ်၍ဤကဲ့သို့ကြည့်ရှု၍မထားပါလင်စားရမယ်တောက်ရမယ်ဖြစ်၍ရာဇဝတ်မှုကိုထပ်မံကျူးလွန်လိမ့်မည်ဟု၍ဝေတော်မိ၏။နေပဲဝင်တော့မှနေလက်ထွက်သောအခါများတွင်လည်းဘာထွန်းလိုက်ပါရလေသည်။ထန်းစရာရှိသည်ကိုထန်းပိုးစရာရှိသည်ကိုပိုးတဲစရာရှိသည်ကိုတဲ၏တို့ရတွင်ဘာထုံးမှငယ်သေးသောကြောင့်လေးလေးလံလံလုံးများကိုမခိုင်းနေပိုင်ဝင်တော်မီနောက်မှမကွာလက်ဖက်ဤဘူးနှင့်ရေဘူးကိုသာတွယ်၍လိုက်ရ၏ဘူတဲများ၌တက်ခုရတွင်လည်းဘာထုံးမှပျော်ပွားစွာရှိနေ၏နေပိုင်ဝင်တော်မီကိုယ်တိုင်မလင်တဏ္ဍသဖြင့်မကြမကြခေါ်၍စကားပြောလေရှိ၏တရံတစ်ခါကြည်စားသောစကားမျိုးကိုပင်ပြောကြလေရှိလေသည်ရှိထက်တက်ကမကြုံဘူးသည်တို့ကိုကြုံရသည်ဖြင့်အံ့အားသင့်လျက်နေ၏ရှေးကကဝင်တော်မင်းဆိုလင်၆၀ရာကြီးထဲမှတ်မိခဲ့ပေ၏ယခုတွင်မြရာဒီမှာဝင်တော်မင်းလည်းသူတကာကဲ့သို့ပင်ဖြစ်လေ၏
လူကဲ့သို့ပင်ပြောကြားတဲ့လူတကားလိုပင်ကျင်နာတနာတတ်သောစိတ်ရှိလေးတကားဟုတွေးတော့ကဝမ်းမြောက်သည်ဟန်နှင့်နေ၏ဝင်တော်မင်းကမိမိနှင့်မိမြကြောင့်အောင်နေမည်နည်းဟုမေးသောအခါတသက်လုံးနေပါမည်ဟုဝန်ခံစကားပြောကြားရှာ၏ဝင်တော်မင်းလည်းကျင်နာရင်းစိတ်ရှိသောကြောင့်အကယ်၍တသက်လုံးနေလျင်နောင်ကိုဗန္နာစုနေရာတွင်ထားမည်ဟုအာမခံစကားပြောကြား၏ဘာထုံးလဲမျက်နာပြုံးရွှင်စွာနှင့်နေ၏တရံတစ်ခါသောမန္တလေးမြို့သို့ဝင်တော်မင်းအလဲပတ်သွား၏ဘာထုံးလဲဝင်တော်မင်းနှင့်အတူပါရ၏ဝင်တော်မင်း၏မိတ်ဆွေများကကိုပိုင်မော်ဒကတစည်းနှင့်အရရလိုက်ပို့သောအခါဘာထုံးမှာမော်ဒကဆို၏တခါမှမရှိဘူးသောကြောင့်ဤစည်းစိမ်တွင်ရွမှုလျက်နေ၏ဝင်တော်မင်းရုံသို့အမှုနှင့်ရောက်ရသောကြောင့်သာဤစည်းစိမ်မျိုးကိုခံစားရ၏အကယ်၍သာမရောက်လာပါလင်မော်ဒကဆီးဖို့မည်မဟုတ်ဟုတွေးတော့ကအမှုဖြစ်ရသည်ကိုပင်ကျေးဇူးတင်လျက်နေ၏ထို့နောက်ရုပ်ရှင်ရုံသို့သွားပြန်၏ရုပ်ရှင်သို့သောရာသည်ဤသို့နေမျက်များမတိချာသူမှာရုပ်ရှင်ယုံတွဲတွင်အကောင်းဆုံးဖြစ်သောနေရာ၌ဝင်တော့မင်းနှင့်အတူကြည့်နေရသောအခါအံ့ဩ၍မဆုံးနိုင်အောင်ရှိနေပေ၏မိခဲ့သူတို့နေရာသို့ရောက်နေသည်နှင့်ဟုမိမိကိုယ်ကိုမေးကြည့်၏အိမ်မက်ထဲသို့ရောက်နေသည်ကဲ့သို့ထင်မှတ်မိရှာ၏မိမိမှာမြင်းစင်ကဘာထုံးမှဟုတ်သေးသလားဟုတွေးကြည့်၏ဇော်ကြီးများဖွင့်သည်ကဲ့သို့တဘဝသို့ပြောင်းသွားပြီဟုထင်မှတ်မိ၏ဤသို့တွေးတော်နေသောကြောင့်ရုပ်ရှင်တွင်ပြသသောဇလံဇက်စခန်းကိုအနှဲငယ်များမမတ်မိရှာကြေဘာထုံးမှာတော်၌ကြီးလာရသူဖြစ်သောကြောင့်အသက်ဆယ်သုံးနှစ်ပင်ရှိပြီဖြစ်သောလေငွေတကြက်တွင်ပတ်ဆက်မိများမူးစီမိများမတ်စီမိများရှိသည်ငွေတကြက်လဲလျင်အနှုတ်မိများရမည်ကိုမသိရှာပေနေပိုင်ဝင်တော့လဲစိတ်ရှိလက်ရှိဂဲလုံးကလေးများကိုကောက်ဆေ၍နေ့စဉ်ပင်တင်ပြရှာ၏ဤနေ့တိုင်းဘာထုံးမှာနေပိုင်ဝင်တော့အိမ်၌ပျော်ရွှင်စွာနေလေသည်ဘာထုံးနေပိုင်ဝင်တော့မင်းတို့ရောက်လာရောက်၍တလခန့်ကြာသောအခါမုံစာရက်တွင်ဘုံကြီးပြန်တဝဲကျင်းပါ၏လူလွန်စီကားသောကြောင့်နေပိုင်ဝင်တော့မင်းစီကံများတွားရောက်ကြ၏ဝင်တော့မင်းလည်းစီကံများပေါ်တွင်ညာတာသနာတတ်သူဖြစ်သောကြောင့်မိုးဖို့တယောက်လင်တမတ်ကြစီပြီးပြီးနောက်သုံးညမြောက်သောညာ၌လည်းဝင်တော့မင်းဤမိုးဖို့တမတ်ကိုယူပြီးလင်ဘာထုံးအပွဲသို့ထွက်သွား၏ထိုညထွက်သွားပြီးနောက်ဝင်တော်မီအိမ်သို့ပြန်မရောက်တော့ချေမိမြဆုံသန်းသောအခါဝဲနီနာတွင်ရှေးကတီကျွမ်းရင်းလူများနှင့်တွေ့တော်သည်ဟု၏လဲကြားရ၏အချို့ကလည်းဘုန်းကြီးမြန်တွင်ပင်ရှိနေသည်ကြောင့်ကိုပြောကြား၏ဝင်တော်မင်းလည်းလူလို့၍ရှားစီသည်၏သို့သောဘာထွန်းဝင်တော်မီအိမ်သို့မပေါ်လာတော့ချေဝင်တော်မင်းလည်းမိမိသည်ဘာထွန်းပေါ်၌ဤမြကျင်းကျင်းနာနာထားပါလျက်အဘယ်ကြောင့်ဘာထုံးရာကြီးမလာသည်ကိုတွေးတော်ရေမရနိုင်အောင်ဖြစ်မိ၏မကြမကြသတိရကတဏမိ၏မိတို့ပင်ကောင်းရသူဆွဲတင်တော်လဲဆင်းရဲမိသူမှာဆင်းရဲတော်သူသာတိုးသည်ဟု၍စဉ်းစားမိ၏ဘာထုံးဝင်တော်မင်းမှာထွက်သွားသည်မှာတလက်ခံကြလိမ့်ပြီဘာထုံးအကြောင်းလဲမိစ္ဆလောက်ဖြစ်နေ၏တနေ့တနေ့ဝင်တော်မင်းရုံရောက်၍အမှုစီရင်မည်ဟုအမှုတွဲများကိုလန်လော့၍ကြည့်လိုက်ရာတရခံဘာထုံးဟုတွေ့မြင်ရ၏မိမိဤဘာထုံးများဖြစ်နေမလားဟုအသေးချာကြည့်လိုက်ရာအသက်73နှစ်ဟု၍ရေးသားထားသည်ကိုမြင်ရပြန်သည်ဖြင့်သာ၍ပင်အံ့ဩပြန်၏အမှုဤပုံမှာကိုကြည့်လိုက်သောအခါလဲ390ကိုခိုးမှုဖြစ်နေကြောင်းကိုတွေ့မြင်ရပြန်သောအခါအထူးပင်အံ့ဩ၍သွားလိုက်သည်အမှုကိုဆေးဆေးမြည်ဟုခေါ်လိုက်သောအခါဘာထုံးအားပလိတ်နှစ်ယောက်လက်ထည့်ဖြင့်ခေါ်လာသည်ကိုမြင်ရလဲမိမိဤဘာထုံးပင်ဖြစ်နေကြောင်းကိုသိရလိမ့်သည်ဘာထုံးဘာလို့ရောက်လာရပြသည်လည်းဟုမိလိုက်ရာမတင်ငါ၍ဖမ်းလာပါသည်ဖရာဟုဖြစ်၏တရေလူတက်သည်များကိုဆစ်ဆီးပြီးလင်ပြစ်မှုထင်ရှားသောကြောင့်ဆွဲချက်တင်၏ဘာထုံးဘဲမှာတက်သည်မပြနိုင်သောကြောင့်ဝန်တော်မင်းလည်းဘာထုံးအားကျိန်တန်ပေးလိုက်ရလေသည်ခိုးသောပစ္စည်းကတကြက်များသာတန်လေသည်နေပင်ဝန်တော်မင်းအိမ်တွင်ကောင်းစွာနေထိုင်ရပါလျက်ထိုအိမ်တွင်မနေနိုင်မှာပဲထွက်ပြေးသွားပြီလေလူတကာထံမှငွေတကြက်များသောတန်သောပစ္စည်းကိုခိုးခြင်းမှာစားရမယ်တောက်ရမယ်သောကြောင့်ဟုမဆိုနိုင်ဆင်းရဲသောကြောင့်ဟုမဆိုနိုင်လူတကာတွေးဆောင်သောကြောင့်ဟုမဆိုနိုင်ငွေကလေးကပင်တခုနှက်ခံနဲ့ငွေလာသောကြောင့်ဟု၍ဆိုရန်သာရှိတော်သည်တဲ့1930အောက်တိုဘာကန္နလောကတဲ့မင်္ဂလာခင်ဗျာဒီတစ်ခါကျွန်တော်တို့ညီကောင်မတို့ဖတ်ပြပေးချင်တာကတော့ခဆန်ဆိုင်ရာကြီးသိပ္ပံမောင်ဝါကြီးဝိတ္ထုဆောင်ပါဘောင်းချုပ်သစ်ဆောင်ထဲမှာနော်ICS ဆိုရယ်ရာရိုး ICS ဆိုရယ်ဝိတ္ထုတို့ဆောင်းပါးလေးကိုဖတ်ပြပေးရပါမယ်။ဒီစာအုပ်ထဲမှာတော့142ခုပါတယ်။ကျွန်တော်ခု
ICA ကိုဖတ်ပြပါမယ်။အရင်ဖတ်ပြတာဟာရည်လည်းရှိပါတယ်။ခုမှသူက ICA ကဘယ်တစ်ယောက်ထိရောက်မလဲဆိုတော့26ဘုတ်ပဲရှိတယ်နော် ICA ICA တဲ့မောင်တော်ဘဝဒီလောကရည်တွင်ကြံ့ကျင်သလောက်ပညာရည်တွင်နောက်ကျဖြစ်လျက်နေ၏ဥပဇာထက်တန်းတွင်နှစ်ကြိမ်မြောက်ကြောက်ခဲ့ဘူး၏ဝိဇာအောက်တန်းတွင်မူကားတနည်းထဲနှင့်အောင်မြင်ခဲ့တော်လဲဆရာများကတန်နာသောကြောင့်အတန်းတင်ပြလိုက်သည်ဟု၍ဒီတို့စကားပြောကြသည်ကိုကြားသိရလေသည်ဝိဇာထက်တန်းတွင်နှစ်ကြိမ်မြောက်ကြာဆုံးပြန်၏သုံးကြိမ်မြောက်ဆံဝဲကိုဖြေဆိုပြီးသောအခါမအောင်ပေါင်းဦးဟူ၍စိတ်ကိုဒုံဒုံချကအိမ်သို့ပြန်သွားလေသည်။သို့သောကုသိုလ်ကံကောင်း၍နှကောင်းများမှလင်အောင်ကျင်အောင်လိမ့်မည်ဟူ၍ကတခါတခါအောင့်မိမိ၏။ဇံဝဲဝင်ပြီးသောအခါအောင်လိမ့်မည်ဟူသောမျော်လင့်ချက်ကင်းသည့်ကျောင်းသားကအဘယ်မှလင်ရှိပါအံ့၏။အောင်စင်းများထွက်ချိန်ဤသောအခါမိမိကြားဆုံးသည်ဟူသောသတင်းကိုကြားရမည်ဆိုသောကြောင့်သတင်းသာမရောက်နိုင်သောတောရွာကလေးတရားတွင်နေထိုင်မိမိမိဦးလေးတယောက်၏အိမ်၌သွားရောက်နေထိုင်၏။တနည်းသောမိမိဤဖခင်တမစားတောင်ရောက်လာ၍ဖွင့်ပြီးဖက်လိုက်ရာမိမိဆံမွဲအောင်မြင်ကြောင်းကိုသိရလေသည်ဝန်သာလုံးဆုံးနေသောကြောင့်ထိုးနေတနေ့လုံးအစတောင်နေခင်မှာမစားတောင်နိုင်ညလုံးလဲတရေးမြမအိတ်နိုင်ဖြစ်လေသည်လေထဲတွင်တိုက်ရင်ဆောင်နေသည်မှာမကြမကြဖြစ်လေသည်အကောင်းနေဆိုးတွင်တွေ့နေသည်မှာလောကဤဓမ္မတာဖြစ်သောကြောင့်ဝမ်းမြောက်ခြင်းနောက်စိုးရင်ပူပန်ခြင်းတို့ရောက်လာတတ်လေသည်ကျောင်းသားဘွားတော်ကဆံမွဲတဲ့သာပူပန်ရ၏ယခုမူကားဝိဇ္ဇာဆံမွဲကိုအောင်မြင်ပြီဖြစ်သောကြောင့်အလौဒ်ကိုင်းတို့ပူပန်ရပြန်လေသည်ရှေးဦးစွာ ICA ဆံမွဲဝင်ရန်စိတ်ကူး၏မိမိနှင့်အတူဝင်မိသူများနှင့်ဆားလင်းမိုးနှင့်မြေကြီးတို့ပညာခြေခံကွာခြားနေသည်ကိုသိသည်ဖြင့်ထိုစိတ်ကူးမှာလွင်ပါ၍သွားလေသည်ထို့နောက် BCA ဆံမွဲကိုဝင်ရန်စိတ်ကူးထုတ်ပြန်၏ထိုဆံမွဲတွင်လည်းသူများနောက်မှကြံရင့်မိကိုသိသည်ဖြင့်လက်လျှော်ပြန်၏ယောဆံဝဲမှာမူကားမိမိထက်နှိမ့်လွန့်သည်ရုံစီများနှင့်ဥပဇာတန်သမားတို့၏ယာတာဖြစ်၏ပလိတ်လောက်ရမှာကလည်းဓမြဖမ်းရမည်ကိုကြောက်လေသည်ရင်းမြို့ဝင်တော့လို့မှာပလိတ်လောက်ထဲပင်ကြောက်เสียရကောင်းသည်၏ဝိဇာတန်ထိပညာသင်သည်မှာရင်းမြို့ကဝင်ရမဟုတ်ပေမင်းသားကဲ့သို့ကြောကြော်နေရန်ဖြစ်သည်အမြတ်တော်ကြီးဘက်ဝင်ရန်တတိများနှင့်ရန်သူဖြစ်မည်ကိုဆို၏မိသားဘက်တွင်တို့ရန်ခက်ခက်ခဲဖြစ်၏မဟာဝိဇာတန်တဲ့ရန်စိတ်မရှိဆရာလုပ်လို့သူတို့ကမဟာဝိဇာတန်သူတက်ကြလေသည်မိမိကဆရာမတို့လို့လက်ကနေသည်နောက်ဆုံး၌ဗီရတန်တဲ့ရန်စိတ်ကူးပြန်လေသည်သို့သောမြမပြည်၌ဝိလုံတော်ရတို့မှလူသည်ထက်ပို၍နေလေပြီတရားမဝင်တရားမဝင်တော့လို့ကိုစောင်းစားနေသူတို့မှလည်းမနှဲပြီထိုများလာသောအခက်တကာထက်ထဲသောအခက်ကမိမိ၏နေရက်တွင်မိမိချိန်ထားသောမတ်တင်လာကလေးတွေဖြစ်လေသည်မတ်တင်လာကလေးသည်ရုပ်ချော၏သဘောကောင်း၏ဥစ္စာဘော၏အပြောပါ၏အတန်သာ၏အကျင့်စာ၏တာမှဆိုးစရာမရှိလိန်လဲလိန်မာ၏မတ်တင်လာကလေးမိမိဘောစိတ်ညွတ်နေမှန်းကိုလည်းသိ၏မတ်တင်လာဖေဥဒမတ်တင်လာဖေဥဒဘေး၌လေယာဉ်ဧကပေါင်း၄000ကျော်ရှိကြောင်းကိုလည်းကောင်းကောင်းသိရ၏မတင်လာကိုရလင်းလောကတွင်တိတ်တိမြောက်ပြီသို့သောတတိကြီးကမူကားမိမိသမီးအား ICF ကလွဲလင်းမိသူနှင့်မှမပြေစားဘူးဟု၍ဆုံးဖြတ်ထားလေသည်ထိုကြောင့်ကိုမောင်တော်ဝကောင်းကောင်းသိသောကြောင့်စိတ်ပြည့်ကြီးပြည့်ပြည့်လင်းတတိကြီးမြန်မြန်တည်ရန်ကိုသာဆူတောင်း၏တတိကြီးမှလည်းအသက်50သာရှိသေးသောကြောင့်တည်ရန်အနည်းဆုံး15နှစ်ဆောင်းရပေမည်ဂျာလာ၏မဆောင်နိုင်မတင်လာအားခိုးပြေးရမှာကလည်းမိမိ၏ရည်စားမဟုတ်အခဲကြီးပါတကားဤသို့တွေ့ရင်တွေ့ရင်နေပင်တလကုံလုံးခဲ့ဤထို့နောက်နလ၃လစသဖြင့်အစဉ်တိုင်းလရီကုံလုံးခဲ့တော်လဲလေထဲတွင်တိုက်အိမ်ဆောင်နေတုံးပင်ရှိသည်ဤထိုခါအကြံစီကောင်းများရလူရညာပုပ္ပတောင်သို့အလဲပတ်သွားလေသည်ပုပ္ပတောင်ရှိနတ်ဆင်များတွင်မိမိအားအကြံစီကောင်းများပေးပါရန်ဇာပွဲတောက်ဖွဲတို့ကိုတင်မြောက်ဤပုပ္ပတောင်မှပြန်လာသောအခါရခင်စိတ်ကူးမျိုးကိုမကူးတော်ချေအကြောင်းမူကားဥပတော်မှအကြံကောင်းတစ်ခုကိုရလာသောကြောင့်ဖြစ်သည်။ဆိုရင်ပူပန်ခြင်းစိတ်တို့လည်းတဆတဆပျောက်ပါ၍သွားကြလေသည်။ကောလိပ်ကြောင့်ပြန်၍ဖွင့်သောအခါမောင်တာဝသည် MA နှင့် MC MFC အတန်းများကိုတက်ရန်နံမီသွင်းထား၏။ထို့သောစာအုပ်တော်အုပ်များကိုလည်းမဝဲစာသင်ခန်းသို့လည်းတစ်ခါတစ်ခါလမ်းမရည်သွားရောက်လာလေသည်။မိမိ၏နေရာသို့မကြမကြပြန်ပြီးလျှင်မိမိ
အင်စီရဲ့ဆံမွေးဝင်မိကြောင်းရင်းဆံမွေးတွေအနည်းဆုံးဒုတိယရမိကြောင်းမကြမီရေးပိုင်ဖြစ်တော်မိကြောင်းတို့ကိုတည်င်းလွှင့်လေ၏တထေးကြီးကြလောက်အောင်လဲမိမိရေးပိုင်လောင်းဖြစ်ကြောင်းကိုလည်းခက်ကြကြပြောကြလျက်နေတည်းဤတည်င်းကိုကြားရသောအခါတထေးကြီးမှာမောင်တော်ဝအားတမက်ဖမ်းလို့သောဆန္ဒပေါ်၍လာ၏မောင်တော်ဝမိမိတမက်ဖြစ်ရင်မိမိအရေးပိုင်ရောက်ခမဘဝသို့မပင်မမဲရောက်ရပေမည်ဤတမက်မျိုးကိုရလျင်ကြွားလိုက်မည်မော်လိုက်မည်ဟူ၍လဲစိတ်ကူ၏မိမိအိမ်နာတွင်နေသောဥဖိုးထောင်၏တမက်မျိုးအုပ်ဖြစ်ုံနှင့်အလွန်ဝါကြွား၏မောက်မာ၏ရိုင်းဆိုင်၏ရေးပံရောက်ခမသည်မျိုးအုပ်ရောက်ခမထက်ပို၍ဂုံရှိ၏ဥဖိုးထောင်၏မန်းဆွဲကိုချိုးဖက်မည်ဟူ၍လဲကျုံဝါ၏ရေးပံရောက်ခမရေးပံရောက်ခမဟူ၍လဲမိမိအားသူတကာကခေါ်နေပြီဟူ၍ပင်မကြမကြအိမ့်မက်လေသည်ဤသူသောစိတ်ကူးတို့၏ကြားတွင်စုပ်ရင်သောစိတ်များပေါ်ပေါက်၍လာလေရှိ၏အကယ်၍မောင်တော်ဝရေးပိုင်ဖြစ်သွားလျှင်ရန်ကုန်သူဆရှိသောရှားရှိကြသောမြို့ကြီးသူမြို့ကညာတို့ကဒနပိုက်ကွန်ယူပါယိုပိုက်ကွန်အင်ကြီးပါပိုက်ကွန်အဆရှိသောပိုက်ကွန်တို့ဖြင့်မောင်တော်ဝအားထောင်ဖန်းကြမည်ကိုလည်းစိုးရင်မကင်းဖြစ်မိလေသည်လူတကာမဥမီမိမိကဥထားရန်ကြံစီလေသည်ကြံစီသည့်အတိုင်းလဲစကားကမ်းလန့်၏စကားကမ်းလန်းသည့်အတိုင်းလဲအထမြောက်လေသည်ညမကြမီတွင်အရေးပိုင်လောင်းမောင်တော်ဝနှင့်မတ်တင်လာတို့၏မင်္ဂလာဆောင်ဖိတ်ကြားစာများကိုမိတ်ဆွေအပေါင်းတို့ရကြလေတည်းမင်္ဂလာဆောင်ပြီးသည့်နေ့မှအစပြု၍မောင်တော်ဝတက္ကသိုလ်ကျောင်းသို့ပြန်မရောက်တော်ပြီးဇာအုပ်များကိုလည်းရောင်ရွေ့မြမဖန်းရောက်ကမ၏အိမ်၌မတ်တင်လာကလေး၏အချစ်ဒီဟုသောအလင်းရောင်တွင်ဝင်းပြောင်လျက်နေလေတည်းတတိကြီးဥသာဘေးကမူကားမိမိ၏တမက်အားမကြမကြတတိပေးလေရှိသည်ထိုအခါမောင်တော်ဝကမိမိမှာအခြေခံပညာရှိပြီးသားဖြစ်သောကြောင့်စာမဖတ်တော်လဲ ICS ဆံဝက်တွင်ပထမရရန်မခဲရင်ဟုပြန်ပြောလေသည် ICS ဆံဝက်ကိုကျင်းပါရန်2ရက်3ရက်ခန့်သာလိုသောအခါမတ်တင်လာသည်မိမိဤဖခင်နံကပ်ပြီလင်မိမိခင်မွန်းမောင်တော်ဝဆံဝက်ဝင်လဲပထမရမည်မုတ်ချဖြစ်ကြောင်းဆံဝက်အောင်လဲပြီးတတ်သူသွားရမည်ဖြစ်ကြောင်းမိမိဤခင်မွန်းနှင့်ခွဲနေရလင်မိမိမှာစိတ်ဆင်းရဲခြင်းမကဆင်းရဲရမည်ကြောင်းမိမိတို့လက်တင်လွဲဥစ္စာပစ္စည်းပေါ်များပြီဖြစ်သောကြောင့်အစိုးရမူတန်းလုံးမှရှက်စရာပင်ကောင်းကြောင်းတို့ဖြစ်၍မွန်တော်ဝအားဖခင်ကဆံမွေးမဝင်ရန်နားချပေးပါမည်ကြောင်းခက်ခါရရမျက်ဤစာကလေးနှင့်တောင်းပန်ချသည်တထေးကြီးမှာရေးပံရောက်ခမဖြစ်လို့ဤသို့သောမိမိသမီးလေးစိတ်ဆင်းရဲရမည်ကိုကအနှဲငယ်များမကြည့်နိုင်သောကြောင့်မွန်တော်ဝအားဆံမွေးမဝင်ရန်အကြောင်းပြောကြားပေးပါမည်ဟုဝန်ခံလိုက်ရရှာလေသည်သမီးတောင်းပန်ကြရတမက်ကိုခေါ်၍အစီအစံဝဲမဝင်ရန်အကြောင်းဖြောင်းဖြာကပြောဆို၏။မောင်တော်ဝမှာမိမိရခင်ကစီမံထားသည့်အတိုင်းဖြစ်သည်ဟု၍ဝမ်းမြောက်လာတော်လဲ။ယင်းဝမ်းမြောက်ခြင်းကိုအပြင်သို့မထွက်စေဘဲဇာမက်မဝင်ရသည့်အတွက်ဝမ်းနေသောမျက်နှာထားနှင့်မိမိဆံဝဲဝင်လင်ပထမရမည်မှာမုတ်ချဖြစ်ကြောင်းသို့သောလူကြီးများ၏ဇကားကိုမလွန်ဆန်လို့၍အဆိုကဇာမက်မဝင်ရန်ဂရိကိုပေးလိုက်လေတည်း။ထိုနေ့မှစ၍မတင်လာနဲ့အတူတူကရှင်ပြစွာနေ၏။လေကပေါင်း၄တောင်ကျော်မှရသောမြေစီမြေကားတို့ကိုလည်းမိမိလင်များနှစ်ယောက်သုံးစားကြရလေသည်။ဤနေ့အဖြစ်မောင်တော်ဝသည်အိုင်စီရဲ့ထက်ကောင်းသောစီးစင်ကြီးကိုခံစားရလေတည်းတဲ့။1930ခုနှစ်ဒီဇင်ဘာကန္တာလောကတဲ့နော်။ကျေးဇူးများတင်ပါတယ်ခင်ဗျာ။နောက်လာမယ့်ဝိတုဆောင်မများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့တောင်းဆိုပါရစေခင်ဗျာ။